အလုံးမဲမင်္ဂလာပါအလင်းရောင်စကားဝိုင်းအစီအစဉ်မှကြိုဆိုပါရစေရှေးဥစွာဖျားသခင်ရဲ့နာမတော်ကိုချီးမွမ်းပါရစေအလင်းရောင်စကားဝိုင်းအစီအစဉ်ဟာဆိုရင်လူတိုင်းဖျားသခင်ရဲ့နှုတ်ကပတ်တော်တမန်ကျမ်းစာအဖြစ်အလင်းရပြီးမိမိအသက်တာတည်ဆောက်နေရန်အကျယ်လေးတိုင်းမှအစီအခံလက်ရှိပါရစေအလင်းရောင်စကားဝိုင်းအစီအစဉ်ကိုအပတ်စဉ်တနင်္ဂနွေနေ့မြန်မာစံတော်ချိန်ည၈နာရီမှာအလင်းရောင် YouTube Channel မှာတိုက်ရိုက်ထုတ်လွှင့်လက်ရှိပါရစေဒီအပတ်အလင်းရောင်စကားဝိုင်းအစီအစဉ်မှာကျမတို့ဆွေးနွေးသွားကြမယ့်အကြောင်းအရာကတော့သခင်ယေရှုခရစ်တော်သည်ဤလောကကြီးတောင်းတနေတဲ့အလင်းဖြစ်ပါတယ်ဆိုတဲ့ကောင်းစဉ်နဲ့ကျမတို့ဆွေးနွေးသွားကြမှာဖြစ်ပါတယ်ကျမကတော့လည်းလည်းမဒီကနေ့ညဆွေးနွေးပေးမယ်ဆရာများနဲ့ဥစွာမိတ်ဆက်ပေးချင်ပါတယ်ပထမဆုံးမိတ်ဆက်ပေးချင်တဲ့ဆရာကတော့ Reverend Thangling ဖြစ်ပါတယ်ဆရာဟာဆိုလို့ရှိရင် Don Education Center ရဲ့ Principal တူဖြစ်ပါတယ်ဒုတိယမိတ်ဆက်ပေးချင်တဲ့ဆရာကတော့ Dr. Moses Thianuk Thang ဖြစ်ပါတယ်ဆရာကတော့ Pating Shekinah Assembly of God Church ရဲ့ Senior Pastor တူဖြစ်ပါတယ်နောက်ဆုံးမိတ်ဆက်ပေးချင်တဲ့ဆရာကတော့ Reverend လက်လွယ်မောင်ဖြစ်ပါတယ်ဆရာဟာဆိုလို့ရှိရင်မြောင်းမြ Emmanuel Assembly of God Church ရဲ့ Senior Pastor ဖြစ်ပါတယ်ဒီကနေ့ညပါဝင်ဆွေးနွေးပေးကြမယ်ဆရာတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိကြောင်းပြောချင်ပါတယ်ကျမတို့ဆွေးနွေးခြင်းအစီအစဉ်ကိုဆက်သွားကြရအောင်ပထမဆုံးဆွေးနွေးပေးဖို့ရန်ကြွဲဖိတ်ခေါ်ချင်တဲ့ဆရာကတော့ဒေါက်တာ Moses ဖြစ်ပါတယ်မင်္ဂလာပါဆရာမင်္ဂလာပါမင်္ဂလာပါဒီကနေ့ညဒီဆရာကိုဆွေးနွေးပေးစေချင်တဲ့အကြောင်းအရာကတော့ဘောနော်ဘာကြောင့်ဤလောကကမ္ဘာကြီးသည်သခင်ယေရှုခရစ်တော်တည်းဟူသောအလင်းကိုလိုအပ်နေပါသလဲဆိုတဲ့အရာနဲ့ပတ်သက်ပြီးမှဆွေးနွေးပေးစေချင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီနေ့ခရစ်တော်ဟာအလင်းရှင်ဖြစ်တယ်ဆိုတဲ့အကြောင်းဆွေးနွေးခွင့်ရတဲ့အတွက်ကြောင့်ယေရှုဆော့ဖခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်သခင်ယေရှုဟာသူ့ကိုယ်သူကျွန်တော်ဒီလောကရဲ့အလင်းဖြစ်တယ်လို့ငါဒီလောကရဲ့အလင်းဖြစ်တယ်လို့ရှင်ယောဟန်အခန်းကြီး၈အငယ်၁၁မှာသူဘာဖြစ်လို့ပြောတယ်လဲဆိုရင်သူကဘုရားသခင်ခမည်းတော်ရှေ့ကနေဒါမှသက်ရှင်သောဝိညာဉ်တော်ပေါ့နော်သူတို့သုံးပါးတဆူအနေနဲ့ခမည်းတော်သားတော်သက်ရှင်သောဝိညာဉ်တော်သူတို့အတူတကွလှုပ်ဆောင်တဲ့အရာတွေအပိသူတို့အနေနဲ့ဒီလောကကြည့်ဖြစ်လာတာပြည့်တဲ့ခါမှာကျတော့အကြအားလုံးကိုဖြစ်လာတာဖြစ်ပါတယ်သူဒီခရစ်တော်ကသူ့ကိုယ်သူငါဒီဤလောကအလင်းဖြစ်တယ်လို့ပြောတဲ့ခါမှာလည်းပဲအဖခမည်းတော်နဲ့သက်ရှင်သောဝိညာဉ်တော်ရှေ့ကနေ full authority ပေါ့နော်အခွင့်အာဏာပေးရရှိထားတာဖြစ်ပါတယ်ပြီးတော့သူတို့ဖျားဖြစ်ခြင်းအကြောင်းကိုတက်ဟွာဖွင့်ပြတာလည်းဖြစ်တယ်လို့ခရစ်တော်ကိုယ်နဲ့ရသူဟာဖျားဖြစ်တဲ့အကြောင်းကိုဖိပြချင်းဖြစ်တယ်လို့ကျွန်တော်တို့အနေနဲ့ဒီဟိုလေ့လာလို့ရတာပေါ့နော်ပြီးတဲ့အခါမှာကျတော့ခရစ်တော်ဟာဒီလောကရဲ့အလင်းဖြစ်တဲ့အကြောင်းကိုပေါ့နော်ဒီတကယ်ကမ္ဘာကျော်စာရေးဆရာကြီး John Piper ဘယ်လိုပြောသလဲဆိုရင်ဒီဘုရားသခင်ရဲ့တောက်ပါတဲ့အလင်းသာဖြစ်ကျွန်တော်တို့လူတို့ရဲ့နှလုံးသားလူတို့ရဲ့စိတ်ဝိညာဉ်ကိုမှောင်တဲ့အရာနေလင်းစီတယ်လို့အဓိပ္ပာယ်ဖိပြထားတာကိုကျွန်တော်တို့တွေ့လို့ရတယ်ဒါတော့ကျွန်တော်တို့တမန်ကျမ်းစာရဲ့ context ခရဒီငါဒီလောကအလင်းဖြစ်တယ်လို့ခရစ်တော်ပြောတဲ့အရာကိုကျွန်တော်တို့လေ့လာကြည့်တဲ့အခါမှာကျွန်တော်တို့ခရစ်စကားလုံးအားဖြင့်ဆိုရင်အလင်းဆိုတာဟောပါတော့ post လို့ခေါ်တယ်အဲ့ post ဆိုတာတုတ်ပတ်ခြင်းဒါမှမဟုတ်ရင်ဒီမှောင်နေတဲ့အရာတွေကိုလင်းစေခြင်းလို့အဓိပ္ပာယ်ရပါတယ်ကျွန်တော်တို့အထူးသဖြင့်နေ့ခင်းမှာဆိုရင်ကျွန်တော်တို့နေ့အချိန်မှာဆိုရင်ကဘာမီကြီးကိုလင်းစေဖျံအတွက်ဖရာသခင်ကနေပေါ့နော်နေမင်းကြီးကိုဟိုသူ့ရဲ့တကူတော်အဖြစ်ဟောပါလဲ
ထွက်စေတာပေါ့နော်ပြီးတဲ့ခါမှာကျတော့ဒီလောကမှာရှိတဲ့အပင်တွေကိုဒီမြေရဲ့ဆွမ်းအင်အားဖြင့်ကြီးထွားစေတယ်ညမှာလည်းပဲလနဲ့ကျယ်တွေဟာကျွန်တော်တို့လူတွေလမ်းပြောက်နေတဲ့ချိန်မှာလမ်းပြဖွယ်ရန်အတွက်အဲ့ဒီဟိုကျွန်တော်တို့အသုံးပြတာကိုတွေ့လို့ရတယ်အထူးသဖြင့်ကျွန်တော်တို့ smart phone တွေတခြားနည်းပညာတွေကိုမထွက်ခင်ပါဘူးเนาะအခုကျွန်တော်တို့နည်းပညာထွက်တဲ့အခါမှာလည်းပဲကျွန်တော်တို့သုံးနေတဲ့ electric ဆိုတဲ့ဟာလင်းဖြစ်တယ်ကျွန်တော်တို့မီးမလာတဲ့ချိန်မှာသုံးနေတဲ့ solar ဆိုတာလည်းပဲကျွန်တော်တို့နေစွမ်းအင်အလင်းလုံးကြီးရနေပြီးတော့မှအရာရှိတဲ့အရာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့မောင်နေတဲ့အရာမှန်သမျှကိုလင်းစေဖို့ရအတွက်ကအလင်းဆိုတာလိုအပ်တယ်ဆိုတဲ့အကြောင်းကိုအထူးသဖြင့်ကျွန်တော်တို့ညအချိန်မှာအခန်းတွေမှောင်နေတဲ့အချိန်မှာကျွန်တော်တို့ listen me ကိုကျွန်တော်တို့အနေနဲ့ထွန်းချင်အားဖြင့်ဒီမှောင်နေတဲ့အခန်းကိုလင်းစေတယ်ဆိုတာလည်းကျွန်တော်တို့တွေ့လို့ရတယ်ပြည့်တဲ့အခါမှာကျွန်တော်တို့လူရဲ့အသက်ဒါကျွန်တော်တို့လူဘဝမှာလည်းပဲကျွန်တော်တို့ရဲ့ဘဝကိုထွန်းလင်းတော့ပါစေဖြင့်အတွက်ပညာ wisdom လို့ခေါ်တဲ့ဒီဟိုကျွန်တော်တို့ဉာဏ်ပညာဟာကျွန်တော်တို့ရဲ့ဘဝကိုလင်းစေတဲ့အရာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အလင်းဆိုတဲ့အရာနေပေအသေးသေးမှမရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်ဆိုတာကျွန်တော်တို့အနေနဲ့သိရှိဖြန်တွေ့လိုအပ်ပါတယ်ကျွန်တော်တို့အထူးသဖြင့်ဒီရင်သေးရင်ကျွတ်တွေကျွန်တော်တို့အနေနဲ့ရှင်သန်ကြေးထွားဖို့ရန်အတွက်လည်းပဲအလင်းဆိုတာလိုအပ်တယ်ပြီးတဲ့အခါမှာကျတော့လူတွေရဲ့ဒီစေဝိညာဉ်ကိုခုနပြောသူဘုရားသခင်ကိုမမြင်နိုင်တဲ့ကွယ်စီတဲ့မျက်ကွယ်စီတဲ့အရာတဲ့ကိုလင်းလင်းစီဖျံအတွက်မြင်စီဖျံအတွက်ကအလင်းဆိုတာလိုအပ်တယ်ဆိုတာကျွန်တော်တို့အနေနဲ့တွေ့လို့ရပါတယ်ကျွန်တော်တို့သခင်ယေရှုဟာဘာကြောင့်ဒီလောကရဲ့အလင်းလို့ဆိုလိုတယ်လဲပြောတယ်လဲသူ့ကိုယ်သူဖော်ပြတယ်လဲဆိုတာကျွန်တော်တို့ဒီဟိုလေ့လာတဲ့အခါမှာကျတော့ခရစ်တော်ဟာဒီဘုရားသခင်နဲ့ဆက်နွယ်ခြင်းအဖြစ်အလင်းလင်းတာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့လို့ရတယ်။ဒီအတိုင်းပဲကျွန်တော်တို့လူလောကမှာကျွန်တော်တို့ဒီလင်းပူရန်အတွက်ကျွန်တော်တို့အနေနဲ့လည်းပဲခရစ်တော်နဲ့ဆက်နွယ်မှအလင်းလင်းနိုင်မှာဖြစ်တယ်။ကိုယ့်ကိုယ်ကိုကျွန်တော်တို့အနေနဲ့ဟိုဒီကျွန်တော်တို့ကိုမတင်တာဘောနော်စာမတင်တယ်လို့လမှာသူ့ကိုပိုင်အလင်းမရှိဘူးလို့ပြောတယ်လို့ကျွန်တော်တို့လူသားတွေဟာလည်းပဲကိုယ့်ကိုပိုင်အလင်းမရှိဘူးခရစ်တော်နဲ့ဆက်နွယ်မှာဒါခရစ်တော်နဲ့ကျွန်တော်တို့ဆက်သွယ်ခြင်းရှိမှာဒါကျွန်တော်တို့အလင်းလေးနိုင်မှာဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့သိဖို့လိုပါတယ်ဒါကြောင့်ကျွန်တော်တို့ခရစ်တော်ကိုယ်တိုင်ကိုနိုင်ရဒီလောကရဲ့အလင်းဖြစ်ဖို့ရအတွက်သူ့ရဲ့ခမည်းတော်ဘုရားသက်ရှင်သောဝိညာဉ်တော်ဖခင်နဲ့ဆက်နွယ်မှုရှိခြင်းအဖြစ်အလင်းလင်းတာဖြစ်တယ်ဆိုတာကျွန်တော်တို့အနေနဲ့သိရှိဖြန်တွေ့လို့ရတယ်။အဲ့တော့ကျွန်တော်တို့ခရစ်တော်ရဲ့နောက်လိုက်သူဖြစ်တဲ့ကျွန်တော်တို့ရောဒီလောကရဲ့အလင်းမဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ကျွန်တော်တို့ရှင်မသက်ခရစ်ဝင်အခန်းကြီး9ငယ်16မှာကျွန်တော်တို့ဒီသခင်ယေရှုကိုယ်တိုင်ပေါ့နော်ဒီဟွာဂျန်တပုကူဒီဂျန်ကြီးဆရာဖြစ်တဲ့ရှင်မသက်ရှင်မသူဖွင့်ပြထားတဲ့အရာတင်တို့ဒါဤလောကရဲ့အလင်းဖြစ်တယ်ဆိုတော့တင်တို့ရဲ့အလင်းတွေကိုမြို့မှာအဲ့ဒီဟွာတောင်ရုပ်ပေါ်မှာအမြဲတမ်းတင်ထားဖို့လိုတယ်တင်တို့ရဲ့အလင်းကိုတောင်ဇလောက်မှာမဖွတ်ထားနဲ့အဲ့လိုမျိုးဖွတ်ထားတယ်ဆိုရင်တင်တို့ရဲ့အလင်းကိုလူတွေရဲ့မြင်မှာမဟုတ်ဘူးလို့ဖော်ပြထားတာကျွန်တော်တို့တွေ့လို့ရတာပေါ့နော်ဆိုတော့ကျွန်တော်ရဲ့ဒီနေ့အတိတ်ကဆွေးနွေးရမယ့်ကောင်းစင်တာဆိုရင်ဘာဖြစ်လို့လောကီသားတွေကအလင်းကိုလိုအပ်တယ်လဲဆိုတာကိုကျွန်တော်ဆွေးနွေးဖို့ဖြစ်တဲ့အတိုင်းပဲကျွန်တော်ဒီအချက်တချို့အားဖြင့်ကျွန်တော်အနေနဲ့ဆွေးနွေးချင်ပါတယ်ကျွန်တော်တို့ဘာဖြစ်လို့ခရစ်တော်တည်းဟူသောအလင်းရှင်ကိုလိုအပ်တယ်လဲဆိုရင်နံပါတ်1ချက်ခရစ်တော်ဟာကျွန်တော်တို့ရဲ့ဘဝအတွက်မရှိမဖြစ်လိုအပ်တဲ့ဟောပေါ့နော်အသက်မုတ်ဖြစ်တယ်ဆိုတာကျွန်တော်တို့ရှင်ယောဟန်ခရစ်ဝင်အခန်းကြီး6အငယ်35မှာကျွန်တော်တို့တွေ့လို့ရတယ်ကျွန်တော်တို့ဒီဝိညာဉ်ကြီးရဆာငတ်နေတဲ့ချိန်မှာပြီးတဲ့အခါမှာကိုကာယကျွန်တော်တို့ဒီမွတ်သိချင်းရှိတဲ့အခါမှာပြီးကျွန်တော်တို့ကိုကာယအစားအစာတွေကိုကျွေးနိုင်တယ်ဆိုတာကျွန်တော်တို့ဒီစင်မတဲ့တန်တတင်ဒီခရစ်ဝင်ကျမ်းတွေမှာပေါ့နော်လူအယောက်9000ကို9နှစ်ကောင်နဲ့မုတ်9လုံးအဖြစ်ဝတ်အောင်ကျွေးတဲ့ပြီးတ
တောင်းဆက်နဲ့တောင်းတော်မှာပူရှိတဲ့ဖရာသခင်ဖြစ်တယ်ဆိုတာကျွန်တော်တို့ ਨੇ တွေ့လို့ရတာရှင်တော်ကျွန်တော်တို့ခရစ်တော်ဟာအတက်မောက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လူသားတွေအတွက်မရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်ပြီးတော့နံပါတ်2ချက်ကြတော့ခရစ်တော်ဟာကျွန်တော်တို့ကိုအသက်ဆန်းရည်ပေးနိုင်တဲ့အရှင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လိုအပ်တာဖြစ်ပါတယ်ကျွန်တော်တို့ရှင်ယောဟန်ခရစ်ဝင်အခန်းကြီး4အငယ်30မှာပေါ့နော်အဲ့မှာကျွန်တော်တို့အသက်ဆန်းရည်တည်ဟူသောယေရှုခရစ်တော်ကိုကျွန်တော်တို့အနေနဲ့အဲတောက်ချင်းအဖြစ်ကျွန်တော်တို့မှာဘယ်တော့မှငတ်မွချင်းမရှိတော့ဘူးဆိုတာဒီဆမာရိအမျိုးသမီးစီမှာခရစ်တော်နဲ့ဒီဟွာကျွန်တော်တို့အဲဒီဟွာတွေ့ဆုံစကားပြောတဲ့ခန်းမှာကျွန်တော်တို့အနေနဲ့တွေ့လို့ရတယ်ပြီးတော့နံပါတ်3ချက်ခရစ်တော်ဟာကျွန်တော်တို့အတွက်တခုတည်းသောလမ်းခရီးဖြစ်တယ်အသက်လည်းဖြစ်တယ်ပြီးတဲ့ခါမှာကျတော့တမန်တရားလည်းဖြစ်တယ်ဆိုတာကျွန်တော်တို့ရှင်ယောဟန်ခရစ်ဝင်အခန်းကြီး14အငယ်6မှာပေါ့နော်ဆိုတော့ခရစ်တော်အမည်မပြုတ်ဘဲနဲ့ခမည်းတော်ရှင်မှာရောက်နေတဲ့လမ်းမရှိဘူးခရစ်တော်ဟာ the only way ပေါ့နော်ကျွန်တော်တို့တခုတည်းသောလမ်းဖြစ်တယ်ဆိုတာကျွန်တော်တို့အနေနဲ့သိရှိတယ်သိရှိတဲ့အတိုင်းပဲအဲ့ဒီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ခရစ်တော်ဟာကျွန်တော်တို့မရှိမဖြစ်လိုအပ်တဲ့အလင်းရှင်ဖြစ်တယ်ဆိုတာကျွန်တော်တို့အနေနဲ့သိလို့ရတယ်ပြီးတဲ့ကနံပါတ်4ချက်ခရစ်တော်ဟာကျွန်တော်တို့အရဲ့ကယ်တင်ပိုင်သောအရှင်သခင်ဖြစ်တယ်ကယ်တင်ပိုင်သောအရှင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့မရှိမဖြစ်လိုအပ်တယ်ဆိုတာကျွန်တော်တို့ဖိလိပ္ပိဩဝါဒစာအခန်းကြီး1အငယ်9နဲ့17မှာကျွန်တော်တို့အနေနဲ့တွေ့လို့ရတယ်ပြီးရင်နံပါတ်5အချက်ပေါ့နော်ခရစ်တော်ဟာကျွန်တော်တို့ရဲ့ခုလုံးရကြောက်ဆောင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြင်းတဲ့ကြုံနေတဲ့အခါမှာဒုက္ခရောက်နေတဲ့ချိန်မှာကျွန်တော်တို့ရဲ့ခုလုံးရကြောက်ဆောင်ဖြစ်တယ်ဆိုတာကျွန်တော်တို့အနေနဲ့တိကောအခန်းကြီး30အငယ်၄မှာကျွန်တော်တို့အနေနဲ့တွေ့လို့ရတယ်ကျွန်တော်တို့ဒီကဘာကျော်ဟိုရုပ်ဆွဲတဲ့ဆရာပေါ့နော်ပကြီးဆရာသူ့ရဲ့ဆွဲတဲ့ပကြီးကိုဘာဖြစ်လို့ဆူရရတယ်လို့ပြောတဲ့အခါမှာဒီမုံတိုင်းပြီးငါမှာမုံတိုင်းတွေအရန်ထာနေတာပေါ့နော်အဲ့ချိန်မှာကြောက်ဆောင်မှာရှိတဲ့အဲ့ဒီခွာအဲ့ဒီကြောက်ကူမှာပေါ့နော်ငှက်ကလေးကငင်းသက်စွာနဲ့အေးချမ်းစွာနဲ့နားနေတာကိုသူ့အနေနဲ့ဟွာပေါ့နော်သူ့ရဲ့ပုံထဲမှာပေါ့နော်မတ်စတာပီးစ်မှာဆွဲတဲ့အရာကိုတကယ်ပြန်ပွဲမှာပြတဲ့အခါမှာသူဟာစုကဘာပေါ်မှာအကောင်းဆုံးစုရခဲ့တယ်အဲ့ဒါပဲကျွန်တော်တို့သူ့ရဲ့ဘဝမှာလည်းပဲကျွန်တော်တို့ဘဝမုံတိုင်းဆိုတာအများကြီးရှိတယ်အဲ့မှာကျွန်တော်တို့ရဲ့နာခူရဖြစ်တဲ့ကြောက်ဆောင်ဖြစ်တဲ့ယေရှုခရစ်၌ခူနာခြင်းအဖြစ်ကျွန်တော်တို့မှာဘဝကိုလုံခြုံစေတာဖြစ်တဲ့အတွက်ကြောင့်ခရစ်တော်ဟာကျွန်တော်တို့အတွက်မရှိမဖြစ်လိုအပ်တဲ့အလင်းရှင်ဖြစ်တယ်ပြီးတဲ့အခါမှာကျတော့ခရစ်တော်ဟာကျွန်တော်တို့ရဲ့ Redeemer ပေါ့နော်ကျွန်တော်တို့ကိုကယ်တင်နိုင်သောအရှင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့တို့ကိုယုံကြည်ရတာလိုအပ်တာဖြစ်ပါတယ်အဲ့ဒါကျွန်တော်တို့ယောဘဝတ္ထုအခန်းကြီး19အငယ်25မှာကျွန်တော်တို့တွေ့လို့ရပါတယ်ပြီးတဲ့အခါမှာကျတော့ကျွန်တော်တို့ဒီဆွေးနွေးရတဲ့ကောင်းစဉ်ဖြစ်တဲ့ခရစ်တော်ဟာဒီလောကရဲ့အလင်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အတွက်မရှိမဖြစ်လိုအပ်တာဖြစ်တယ်ဆိုတာကျွန်တော်တို့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး10အငယ်7မှာကျွန်တော်တို့တွေ့လို့ရတယ်နောက်တစ်ချက်ခရစ်တော်ဟာငင်သက်ချင်းအရှင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အတွက်မရှိမဖြစ်လိုအပ်တာဖြစ်ပါတယ်ကျွန်တော်တို့စိုးရင်ပူပန်နေတယ်ကျွန်တော်တို့လောကမှာအမျိုးမျိုးကျွန်တော်တို့စိုးရင်ပူပန်ဆရာရှိနေတဲ့ချိန်မှာကျွန်တော်တို့ကိုငင်သက်ချင်းပြည့်ပဲ့တော့အရှင်ဟာယေရှုတပါးတည်းသာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မရှိမဖြစ်လိုအပ်တယ်ဆိုတဲ့အရာကိုကျွန်တော်တို့အနေနဲ့တွေ့လို့ရတယ်အဲ့ဒါကျွန်တော်FA ဩဝါဒစာအခန်းကြီးနေ့ငယ်7မှာကျွန်တော်တို့တွေ့လို့ရတယ်နော်နောက်ပြီးတော့ခရစ်တော်ဟာအစနဲ့အဆုံးအယ်ဖာနဲ့အိုမီဂါဖြစ်တယ်အဲဒါကြောင့်ကျွန်တော်တို့အနေနဲ့အစနဲ့အဆုံးအထိအရာအလုံးကိုကျွန်တော်တို့ရဲ့ဘဝအတ္တမှာကျွန်တော်တို့မမေ့ဝန်းထဲကနေမှကျွန်တော်တို့နေကြတဲ့အနေကျွန်တော်တို့ရဲ့အတ္တတစ်ခုလုံးကိုအုပ်စိုးနိုင်တဲ့စီမံနိုင်တဲ့လူဟာခရစ်တော်တပါးကြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အတွက်လိုအပ်တာဖြစ်ပါတယ်ကျွန်တော်တို့ဒီအကျဉ်းရည်တရားကိုပြတဲ့ဂျန်အခန်းကြီး20နှစ်အငယ်73မှာကျွန်တော်တို့အနေနဲ့တွေ့လို့ရပါတယ်ပြီးတဲ့ခါမှာကျတော့ခရစ်တော်ဟာကျွန်တော်တို့အတွက် deliverer ဖြစ်တယ် deliverer လွတ်မြောက်ခြင်းကိုပေးနိုင်တဲ့အရှင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လိုအပ်တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တိတက်အခန်းကြီး state အငယ်30မှာကျွန်တော်တို့ ਨੇ တွေ့လို့ရတယ်နောက်ဆုံးအနေနဲ့
ခရစ်တော်ဟာကျွန်တော်တို့အတွက်ကောင်းသောတူထင်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့မရှိမဖြစ်လိုအပ်တဲ့အလင်းရှင်ဖြစ်ပါတယ်ကျွန်တော်တို့အနေနဲ့နေ့ကုန်းအနေနဲ့ခရစ်တော်ကိုကျွန်တော်တို့အနေနဲ့အတိတ်ကလွဲရတဲ့အခြေအားလူသားတွေဟာအာလုံးအာဒာနဲ့ယေဝဝါကြောင့်ကျွန်တော်တို့အနေနဲ့အပစ်ထဲမှာနေမွနေတဲ့လူတွေဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဟာအပစ်ကြောင့်ကျွန်တော်တို့ရဲ့ဝိညာဉ်ကြီးရမှာတည်နေတဲ့လူတွေဖြစ်ပါတယ်အဲ့ဒီဟာကိုကျွန်တော်တို့ဟာနဲ့ကျွန်တော်တို့ကယ်တင်လို့မရဘူးခရစ်တော်ကဒါကျွန်တော်တို့ကိုအပစ်ကျွန်တော်အပစ်အတွက်ပြည့်စပ်ပေးတဲ့အရာဖြစ်ပါတယ်ကျွန်တော်တို့ရဲ့အပစ်ကိုဆက်ပြီးတဲ့အပင်ကျွန်တော်တို့ကိုကောင်းကင်နိုင်ငံကိုပူဆောင်နိုင်တဲ့တလန်တွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ခရစ်တော်ကိုကျွန်တော်တို့မရှိမဖြစ်လို့တဲ့အလေးရှင်ဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်ဟိုဆွေးနွေးတာဖြစ်ပါတယ်ရောက်စီတိုင်းပုံဖျားသခင်အထူးကောင်းချီးပေးပါစေကျေးဇူးအများကြီးတင်ပါတယ်အာမင်သခင်ယေရှုခရစ်တော်ဟာကျမတို့ရဲ့အလင်းရှင်ဖြစ်ကြောင်းကိုဆွေးနွေးပေးသွားတဲ့ဆရာကိုအထူးပဲကျေးဇူးတင်ပါတယ်ဆက်လက်ပြီးဖိတ်ခေါ်ချင်တဲ့ဆရာကတော့ဆရာမမောင်ဖြစ်ပါတယ်မင်္ဂလာပါဆရာမင်္ဂလာပါဆရာမโอเคမင်္ဂလာပါဆရာဒီကနေ့ညမှာဆရာကိုဆွေးနွေးပေးစီခြင်းတဲ့အကြောင်းအရာကတော့သခင်ယေရှုခရစ်တော်ပေးတဲ့အလင်းကဘာတွေလဲဆိုတဲ့အရာနဲ့ပတ်သက်ပြီးမှဆွေးနွေးပေးစီခြင်းပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါကျေးဇူးတင်တယ်ဒီညမှာလည်းပြန်လည်ပြီးအလင်းရောင်စကားဝဲမှာဆွေးနွေးရတော့ချင်းနိုင်ရရှိတဲ့အတွက်ကြောင့်လည်းထူပဲကျေးဇူးတင်တယ်အဲ့တော့ဒီညကျွန်တော်တို့ဆွေးနွေးရမယ့်အလင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးခွင့်ရတဲ့အတွက်ကြောင့်လည်းကျေးဇူးတင်တယ်အဲ့တော့ကျွန်တော်အနေနဲ့အလင်းဆိုတဲ့အခါမှာခုနမိခုမွေးတဲ့အတိုင်းပဲတခင်ခရစ်တော်ပွေးတဲ့အလင်းပေါ့အလင်းဆိုဘုရားသခင်ပွေးတဲ့အလင်းလို့ပြောတဲ့အခါမှာကျတော့အားလုံးဟာကျွန်တော်တို့လောကမှာခုနပထမဆွေးနွေးသွားတဲ့ကျွန်တော်တို့ရှာမောဆက်ဆွေးနွေးပြီးသွားတဲ့အရာများလည်းအများကြီးပါသွားပါပြီသူဆွေးနွေးသွားတဲ့အရာမှာဘုရားသခင်ကကျွန်တော်တို့ပွေးခဲ့တဲ့အရာအလင်းတွေအများကြီးသူပြုတ်သွားခဲ့ပါပြီအဲ့တော့ကျွန်တော်တို့ကြည့်တဲ့အခါမှာတမန်ကျမ်းစာထဲမှာလဲအလင်းဆိုတာဘယ်လောက်ထိအရေးကြီးတယ်လောကမှာလဲအလင်းမရှိရင်ခုနပြောတဲ့အတိုင်းပဲလူမှရှင်သန်ရတဲ့အရာဟာတမန်ခေခဲလာပါတယ်ကျွန်တော်တို့နော်မိသားစုမှာလဲအခုချိန်ဆိုရင်ကျွန်တော်တို့ဒိုင်းပြည်ချီနေကြောင်းကျွန်တော်တို့မိမမတဲ့အခါမှာမိပြတ်တဲ့ချိန်မှာပုံထဲမှာနေလို့လောက်ဝမကောင်းဘူးနော်အလင်းကလူတိုင်းကျွန်တော်တို့လူချင်းတယ်မင်ချင်းကြတယ်ရှိကျင်ကြတဲ့အရာလေးဖြစ်တယ်လို့အလင်းသာအမတမအရေးကြီးကြောင်းကိုလည်းကျွန်တော်အရင်ဆုံးကိုကျွန်တော်ပေါ်ချင်ပါတယ်လို့နော်အဲ့တော့ကျွန်တော်အနေနဲ့တခင်ခွတ်တော်ပွေးတဲ့အလင်းလို့ပြောတဲ့အခါမှာဒီနေ့အလင်းမပါရင်ကျွန်တော်အရာရာတိုင်းမှာနော်ကျွန်တော်တို့မောင်းနေတယ်ဘာမှမတွေ့ဘူးဘာမှမမြင်ဘူးဘာမှမလုပ်နိုင်ဘူးပေါ့နော်အဲ့တော့ဖျားပွေးတဲ့အလင်းတွေဟာကျွန်တော်တို့ကြီးတဲ့အခါမှာတော့တမဟုတ်ကျန်တဲ့ကနေအလင်းငယ်ကျွန်တော်အရင်ပြောမယ်ဆိုရင်ကမ္ဘာဦးကျန်ခန်းကြီးအငယ်သုံးပါပါပြောတယ်လေဆိုဘုရားသခင်တခင်ခစ်တော်ကအလင်းဖြစ်စေဆိုအလင်းဖန်ဆင်းတယ်အလင်းဖန်ဆင်းတဲ့အရာကိုဘာလဲဆိုလူသားတိုင်းအတွက်သူဖန်ဆင်းရမယ့်အရာမှာမြတ်အားလုံးထဲမှာအလင်းဒီတွေ့ဖို့ရတဲ့ဘုရားသခင်အလင်းเนาะကျွန်တော်တို့ပွေးထားတဲ့အရာဒါကြတော့လောကမှာကျွန်တော်မြင်ရတဲ့အလင်းဒီမြင်နိုင်ဖို့လုပ်နိုင်ဖို့တွားနိုင်ဖို့အရာရာအားလုံးเนาะခလုံးမတိအောင်မြင်နိုင်ဖို့အလင်းပွေးတဲ့အရာကိုကျွန်တော်တွေ့တယ်လို့တွေ့တော့ဒီအရာကိုကျွန်တော်ချုံငုံပြုတ်ကုန်အရင်ပြောတော့မယ်เนาะကျွန်တော်ဆွေးနွေးခြင်းတဲ့အရာနည်းနည်းဒီကကျွန်တော်ဆွေးနွေးခြင်းတဲ့အရာလင်းတခင်ခစ်တော်ပွေးတဲ့အလင်းဆိုတဲ့အခါမှာနည်းနည်းဘယ်လိုပြောမလဲရှုပ်နည်းနည်းရှုပ်ထွေးလဲရှုပ်ထွေးကောင်းရှုပ်ထွေးနိုင်တယ်ဒါပေမဲ့တေချာလေးကိုနားထောင်ဆဲခြင်းနဲ့အဲ့တော့ဖယားကင်းပထမကျွန်တော်ပွေးတာပါလဲဆိုတော့လောကမှာအလင်းကိုပွေးတယ်အလင်းဖြစ်စေဆိုတော့သူဖန်ဆင်းတဲ့အရာလေးကိုပွေးထားတာဖြစ်တယ်အဲ့တော့ဒုတိယအချိန်မှာကျွန်တော်ပြန်မာတွေ့တယ်လေဘယ်အလင်းပွေးတယ်လေဆိုတဲ့ခါမှာအေဒန်ဥယျာဉ်မှာဘုရားသခင်ကအာဒမ်နဲ့ဧဝကိုဖန်ဆင်းတဲ့ခါမှာဘုရားသခင်မိမာထားတဲ့အရာအေဒန်ဥယျာဉ်ကအသေးကိုမစားရဘူးလို့ဘုရားမိမာထားတဲ့အရာစားတဲ့နေ့မှာတည်မယ်လို့ဘုရားမိမာထားတဲ့အရာကိုသူတို့ကဘုရားစကားကိုလုံဆန်းပြီးတော့စာတန်မှုကြီးရဲ့လက်ကွက်ထဲမှာနော်ပါသွားပြီးထိုအသေးကိုစားတဲ့ခါမှာကဘာဦးကျန်ခန်းကြီးတို့အငယ်ခုနှစ်လောက်ရောက်တဲ့ခါမှာဗာလဲဆိုထူးထူးနေရောက်သည်တဲ့ထူးအသေးစားတဲ့ခါမှာလဲသူတို့မျက်စိကိုလင်းရွယ်တဲ့မျက်စိကိုလင်းရွယ်ဗာလဲအဝတ်မပါဘဲနဲ့နော်ကိုတုံးလုံးကြီးရှိတဲ့အရာကိုမင်းနေတဲ့ဆူလူချင်းသားကျတော့ဘုရားပွေးတဲ့အဲ့ဒီအလင်းသာဗာလဲဆိုဒီနေရာမှာကျွန်တော်ပေါ်ချင်တာကျတော့ကျွန်တော်တို့မှာအပစ်ရှိကြောင်းကျွန်တော်တို့မှာမထိုက်တန်မှန်ကြောင်းကိုဘုရားခင်ကအလင်းကျွန်တော်မင်းစေတယ်ဆိုတာပေါ့နော်အဲ့ဒီအရာနဲ့အပိုင်းကနေကျွန်တော်ဆွေးနွေးချင်တာဖြစ်တယ်အဲ့တော့က
จนรู้จีเรขามาเลยบ่ต้อพยากิงกะจนรู้ดีโลกจีมามองทุกจีเทมาจนรู้มีนในผู้ยันพยากิงกะจนรู้กุยทาเรอะยาอธิกะอี้จีซุงโดอะยาบาเลยเชขามาอะยายะอาลุงจนรู้มีนในผู้ยันตะคินคริสต์โดตีหูโดพยากิงเนตาบ่ต้อคริสต์โดกูจนรู้กุยเดหาดาฮาอลินจีมาซุงโดอลินဖြစ်တယ်လို့အာကျွန်တော်အနေနဲ့ဆွေးနွေးခြင်း ਨੇ ဘာကြောင့်လဲဆွေးကမှာခုနပထမဆွေးနွေးသွားတဲ့ရှာမောဆက်မှာအများကြီးအများကြီးသူဆွေးနွေးသွားခဲ့ပါပြီအဲ့တော့အဲ့ဒီအရာမှာပြီးတော့သူအလင်းနာဘာကြောင့်လဲဆွေးကမှာပေါ့နော်ကျွန်တော်တို့ရဲ့နေ့ရှင်နေ့မြသွားလာရမယ့်နေရာမှာရှုံညောင်းခလုံးမထီအောင်လဲကျွန်တော်တို့ရှိကနေလမ်းပြတဲ့အရာကျွန်တော်ပြငုံတဲ့အလင်းဖြစ်တယ်ဆိုတာဆာလန်အခန်းဆာလန်130ခုအငယ်105မှာပြောလဲဆွေးကမှာဒုက္ကပတောဒီအကျွန်ုပ်ရှိမှမိခွက်ကဲ့သို့ဖြစ်ရကျွန်တော်လမ်းခေးကိုလင်းစေတယ်တဲ့အဲ့တော့အဲ့ဒါဒုက္ကပတောဒီဘာလင်းစေအဘာတကင်ခစ်တော်နဲ့ဘာဆိုင်တယ်လေလို့တချို့တွေကမိကောင်မေးနိုင်တယ်ဒါပေမဲ့စီယောင်းအခန်းကြီးတစ်အငယ်တစ်မှာဒီဖက်ကနေဖတ်တဲ့အခါမှာကျွန်တော်ဘာတွေ့ရတယ်အစအုံနိုင်ဘုရားကင်ရှိသူဘုရားကင်ဒုက္ကပတောပဲသူဒုက္ကပတောလေဘုရားကင်ဖြစ်ရဆိုတာကိုကျွန်တော်တို့တွေ့နိုင်မှာဖြစ်တယ်အဲ့တော့ဒုက္ကပတောဘုရားကင်ဖြစ်တယ်သူဘုရားကင်ဟာတကင်ခစ်တော်ဟာလေနော်ဒုက္ကပတောနော်အလင်းဖြစ်တဲ့အရာဖြစ်တဲ့အတွက်ကြောင့်သူဒုက္ကပတောအပြင်ကျွန်တော်တို့ရဲ့ညစ်စင်တိုင်းကျွန်တော်တို့ရဲ့လမ်းခရီးမှာသွားမဲ့နေရာကျွန်တော်လှုပ်ဆောင်မဲ့နေရာမှာရှုံရံခလုံးမထီအောင်ကျွန်တော်တို့အလင်းပြပွေးနေတော့အရာဖြစ်တယ်ဆိုတာကိုဒီနေရာမှာကျွန်တော်ထပ်ပြောကျွန်တော်ဆွေးနွေးချင်တာဖြစ်တယ်အဲ့တော့တခင်ခရစ်တော်ပွေးတဲ့အလင်းဆိုရင်ကျွန်တော်တို့အများတမန်ကျမ်းစာထဲမှာခုနရှမောဆစ်ဆွေးနွေးသွားပြီးတဲ့အရာမှာနော်ကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့တခင်ခရစ်တော်အားဖြင့်ကျွန်တော်တို့ဘာရတယ်လဲဘာအလင်းပေးတယ်လဲအမောင်သေးကနေပြန်လဲပြီးတော့ကျွန်တော်တို့အသက်တာမှာပြန်လဲပြီးတော့နော်မကောင်းတော့အရာများကိုမင်းစေပြီးတော့ကောင်းတဲ့လမ်းတို့ပြန်လဲပြီးတော့ပို့ဆောင်ပေးတဲ့အရာကျွန်တော်တို့တွေ့ရတယ်သူအရာကိုဘယ်အရာဖြင့်ကျွန်တော်တို့နားလေသဘောပေါက်ရှည်တယ်လေမင်းစေတယ်လေတမန်ကျမ်းစာနှုတ်ပတ်တော်ဖြစ်တယ်သူနှုတ်ပတ်တော်ဟာဖျားဖြစ်တဲ့အတွက်ကြောင့်သူအလင်းအားဖြင့်ကျွန်တော်တို့ကိုပေါ်ဘယ်လိုပြောမလဲကျွန်တော်တို့ပြီးတဲ့အရာပေါ့နော်ကျွန်တော်ရရှိတဲ့အလေးဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့နိုင်တယ်ပြီးတော့နောက်တစ်ချက်ကြပါလဲဆိုတဲ့အခါမှာမာလာမမာမှုလာရှစ်မန်တော့အရာနော်ဖယားတင်တာရှစ်မန်တော့ဖယားဖြစ်ကြောင်းဖယားတင်တာကျွန်တော်ကဲတင်နိုင်တော့ဖယားဖြစ်ကြောင်းတပါတီတော့ဖယားဖြစ်ကြောင်းအသက်ရှင်တဲ့ဖယားဖြစ်ကြောင်းကိုလည်းသူခရစ်တော်အားဖြင့်ကျွန်တော်တို့အလင်းကိုပွေးတယ်အလင်းကိုပွေးဖို့မင်းစေတယ်အဲ့ဒီခါမှာကျွန်တော်တို့အရင်ကလုတ်ခဲတဲ့အရာမားခဲတဲ့အရာဘုကွေမှုပိုင်းဆိုင်ရာမှာကျွန်တော်တို့ချော်သွားတဲ့အရာများကိုပြန်လည်ဖို့ခရစ်တော်အားဖြင့်ကျွန်တော်တို့အလင်းကိုပြန်ပေးတာဖြစ်တယ်။ဘယ်ညံပြန်ပေးတယ်လဲဆိုတဲ့အခါမှာနော်ခရစ်တော်ကခုနရှမောစဖတ်သွားတဲ့အတိုင်းပဲငါပါလေငါဒီလန်ခီလေးဖြစ်တယ်တမန်တော်လည်းဖြစ်တယ်အသက်လည်းဖြစ်တယ်ဆိုရယ်တမန်ကျမ်းစာထဲမှာနော်ကျွန်တော်တို့တွေ့နိုင်တာဖြစ်တယ်။အဲ့ဒီမှာလည်းတွေ့နိုင်တယ်သူနည်းတူတခင်ခရစ်တော်ဟာလေဝါကားတိုင်းပေါ်မှာသူ့အသက်ကိုစီးပြီးတော့လူသားများအတွက်အသက်ကိုပေးခြင်းအားဖြင့်ကျွန်တော်တို့အသက်တာမှာသာဝရအသက်ဆိုတဲ့အရာပေါ့နော်ကျွန်တော်တို့အလင်းကိုထပ်လုံးပေါ့ပေးတာဖြစ်တယ်ကျွန်တော်တို့ရရှိပိုင်ဆိုင်နိုင်ရတာဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒီနေရာမှာကျွန်တော်အနေနဲ့ပေါ့နော်ဒီအရာကိုကျွန်တော်ဆွေးနွေးချင်ရတဲ့အရာဖြစ်ပါတယ်ပေါ့နော်အဲ့တော့လူသားတိုင်းမှာကျွန်တော်တို့အတွက်လူအဆုံသောအရာနော်အရာဟာပါလဲဆိုတာအလင်းတကာလင်းထဲမှာအကြီးကြီးဆုံးသောအရာပါလဲဆိုတာသခင်ခရစ်တော်ယေရှုကိုကျွန်တော်တို့ပေးခြင်းရခြင်းဟာဒီမှာတမအရာရာအလုံးမှာကျွန်တော်တို့မင်းစေတယ်ကျွန်တော်တို့ညံပွင့်စေတယ်ခုနပြောတကယ်တို့เนาะဖယားကင်ကဘာပွေးတယ်လဲညံပညာကိုလေအလင်းကိုပွေးတယ်အလင်းရနိုင်ဖို့လောကမှာကျွန်တော်တို့အလင်းရနိုင်ဖို့ရန်အတွက်လူသားများရှိမှာဖယားကင်ကညံเนาะပညာတွေပွေးပြီးတော့အခုဒီနေ့ကျွန်တော်တို့ကောင်းမွန်စွာမီးအလင်းရနိုင်ဖို့ရန်အလင်းတွေတည်ထွင်နိုင်ကြတယ်အဲ့ဒါလေဖယားကင်ကျွန်တော်တို့ပွေးတဲ့အရာခင်ခစ်တော်ပွေးတဲ့အလင်းတစ်ခုပွေးတယ်ညံပညာဆိုတာလေပေါ့နော်အဲ့ဒါလေဖျားပွေးတဲ့အလင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့နိုင်တယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်အနေနဲ့ဆွေးနွေးချင်တဲ့အရာကြတော့ဖျားကင်ကျွန်တော်တို့ပွေးတာအလင်းဟာပါလေလို့နော်အတူချုံနဲ့ပြန်ချိုးသွားမယ်ဆိုရင်ကျွန်တော်တို့အသက်တာမှာဖျားကင်ကပထမအိုးဆုံးအလင်းဟာကောင်းဆုံးဟာသခင်ခရစ်တော်ယေရှုဘုရားကိုကျွန်တော်တို့ပွေးတာဖြစ်တယ်ထိုသခင်ခရစ်တော်အားဖြင့်ကျွန်တော်တို့အသက်သာဝရအပင်ငယ်ရဲ့ခြေကနေကယ်တင်ခြင်းကိုကျွန်တော်တို့လမ်းဖို့ပွေးတယ်ဖော်ပြပေးကျွန်တော်ရရှိတယ်ဒီတမကဘဲနဲ့သူအလင်းအဖေကျွန်တော်ပါပြီလေအပိခွေလူချင်းတရားများကိုရရတယ်သူအလင်းအဖေကျွန်တော်တို့ဘာရတယ်လဲဆိုတဲ့အခါမှာဖယားတခင်နဲ့အရင်ကကျွန်တော်တို့နော်မဆက်ပွေနိုင်တဲ့အရာနော်တစ်ဖက်ကနေတစ်ခါခါကျွန်တော်တို့ပွဲတော်မင်္ဂလာမှာတော်လကောင်းတစ်ခါချင်းစားဖတ်တဲ့အခါမှာန
เนาะจันทร์สาเดบาเลยพญาเนี่ยยันนิ้วยันซะซี้ไหนเปียกูเลยจี้อี้เสียเลยสุดแล้วอ่ะเมียกาซะบ่เนาะเราด่าหาเลยพญาไปเนี่ยอลินนี่แท้ก็นี่เรารู้ยาชิနိုင်ได้อาผิดเดทูอลินอาผิดทูตะกินคิดตัวผิดเราบายะเลยจำมาชิ้นนี่เลยเรายาดาผิดเดดาจ่ออลินสุดแล้วคําว่าทูเรารู้ดีใดอลินตะตะหมกเว้เนี่ยเนาะดีลิสซิมีรีเนาะอภิมาชิ้นเราอลินเว้เรารู้ยายุงตาหมกเว้เนี่ยทูอลินสุดแล้วเนี่ยมาเราด้วยขันธากูมาหลูอัตโตอายาเมียจำมาชิงกาสะปิญญาอิกาสะอัญญังกาสะอายายะอาลุงกูตะกินคริสต์ก็เรารู้กูดาปุ้ยดาผิดเดအဲ့တော့အဲ့ဒီတိနားလေနိုင်ဖူးရံအတွက်ဖရားကဲ့သို့နှုတ်ကပတ်တော်ထဲမှာဆက်လက်ပြီးတော့သူအလင်းအားဖြင့်ကျွန်တော်တို့ကိုပြနေတယ်ဆိုတာကိုလည်းကျွန်တော်တို့တွေ့နိုင်တာဖြစ်တယ်။သူနီးတူကျွန်တော်တို့မှာအပိရှိကြောင်းမထိုက်တန်ကြောင်းနော်မာယွင်းတော်သူဖြစ်ကြောင်းကိုလည်းသူနှုတ်ကပတ်တော်ဖရားသခင်အားဖြင့်ကျွန်တော်တို့ကိုမင်းစေတယ်အလင်းပြတာဖြစ်တယ်ဆိုတာကိုဒီနေ့မှာကျွန်တော်ဆွေးနွေးချင်ရတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အသက်တာမှာသူခရစ်တော်အားဖြင့်ကောင်းသောအရာမကောင်းသောအရာများပင်လျှင်ဖယားခင်ကျွန်တော်မြင်ခွင့်ပေးတယ်ခွေးချပိုင်ချနိုင်ခွင့်ဉာဏ်ပညာတွေကိုလည်းအလင်းပြတယ်ထိုးပြချင်းအဖြစ်ပါတယ်ကျွန်တော်တို့ဘဝအတ္တထာဝရအပေငရေထဲသွားမဲ့နေရာကနေနောင်တတရားကိုရစေပြုအလင်းပြပြုထာဝရအတ္တကိုပိုင်ဆိုင်ဖို့ရန်ဖယားခင်ထိုးအလင်းကိုကျွန်တော်တို့ပေးတာဖြစ်တယ်အဲ့တော့ထိုးတမကပဲနဲ့ထိုးအလင်းကနေဆက်လက်ပြုကောင်းမကောင်းနော်တမချန်းစာပထဲမှာပြောတဲ့အရာနော်အရာရာအလုံးဟာကိုလေခွေးချပိုင်းချတတ်တော်အရာများကိုလေကျွန်တော်တို့အလင်းကိုဖရားခင်ကပြီးတယ်ဆိုတဲ့အရာပေါ့နော်ဒီညမှာကျွန်တော်ဆွေးနွေးချင်ရတာဖြစ်တယ်ဒါကြောင့်ဒီမှာနားထောင်တဲ့လူတွေအလုံးနော်ဇူမာနေနားထောင်တဲ့လူတွေဟိုနေနားထောင်တဲ့လူတွေအလုံးကျွန်တော်ထပ်ပြောနေငယ်ခွန်အားပေးချင်တာကြတော့ဗာလဲဆွဲခါမှာကျွန်တော်တို့ဒီအလင်းတကာတို့အထက်နော်အလင်းကျွန်တော်တို့အမှုမျက်စုံတော့အလင်းဟာကျွန်တော်တို့ပွေးတဲ့အရာဖျားပွေးတဲ့အရာသခင်ခရစ်တော်ယေရှုတူကိုယ်တိုင်ဟာအလင်းဖြစ်တယ်ဆိုတဲ့အရာပေါ့နော်သူအလင်းကိုရတော့သူမှန်တယ်များဟာဆိုရင်ကျွန်တော်တို့ဘဝသက်တာတစ်ခုလုံးအာမခံချက်ရတယ်လို့ဘယ်တော့ခါမှနော်ပြန်လဲပြော့မှုံသွားခြင်းမိန်သွားခြင်းမရှိတော့ဘဲနဲ့တောက်ပနေတော့သူသခင်ခရစ်တော်ကိုကျွန်တော်ယားရှိတဲ့အတွက်ကြောင့်ဘဝအသက်တာတစ်ခုလုံးမှာလဲဆက်လက်ပြော့ကျွန်တော်တို့နော်ကျွန်တော်ဘဝအသက်တာလင်းထိန်ပြော့ကျွန်တော်တို့ပန်းတုံးတိုင်းရောက်သည့်ထိတိုင်အောင်ရှင်းလေပေါ့အခင်ခွတော်ကျွန်တော်တို့ကိုထူအရာများကိုကျွန်တော်ပြေးတဲ့အရာဖြစ်တယ်ဆိုတဲ့အရာပေါ့နော်ဒီနေ့ကမှအဲ့လိုပဲကျွန်တော်ရွှေနှွေးချင်ရတဲ့အရာဖြစ်ပါတယ်လို့ဆက်ပေါ်မပြီးမဆုံးတဲ့အရာများရှိလဲနှုတ်မှာရွှေနှွေးရောင်းတဲ့အရာများစွာဆရာသမားတွေရှိတဲ့ကြောင့်ထပ်လုပ်တော့သူတို့ရွှေနှွေးပြီးတော့ပါလိမ့်မယ်လို့ကျွန်တော်အနေနဲ့ဒီညဒီအလေးနဲ့ခရစ်တော်ပြေးတဲ့အလေးနဲ့ပတ်သက်ပြီးတော့ဒီမြောက်လုံးနဲ့ကျွန်တော်ရွှေနှွေးချင်ရတဲ့အရာဖြစ်ပါတယ်လို့အထူးပဲကျေးဇူးတင်ပါတယ်ဆရာမအာမင်ကျေးဇူးတင်တယ်။သခင်ယေရှုခရစ်တော်ပေးတဲ့အလင်းနဲ့ပတ်သက်ပြီးပါဝင်ဆွေးနွေးပေးသွားတဲ့ဆရာကိုအထူးပဲကျေးဇူးတင်ပါတယ်။ဆက်လက်ပြီးတော့နောက်ဆုံးဖိတ်ခေါ်ချင်တဲ့ဆရာကတော့ဆရာထန်လင်းဖြစ်ပါတယ်။မင်္ဂလာပါဆရာ။မင်္ဂလာပါဆရာမဟုတ်။မင်္ဂလာပါဟုတ်ကဲ့ဒီကနေ့ညဆရာကိုဆွေးနွေးပေးစေချင်တဲ့အကြောင်းအရာကတော့သခင်ယေရှုခရစ်တော်တည်ဟူသောအလင်းကိုလူတွေဘယ်လိုတုံ့ပြန်ကြသလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးစေချင်ပါတယ်။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ပါယေရှုတင်ပါတယ်သခင်ယေရှုခရစ်တော်တည်ဟူသောအလင်းနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်တို့ကြားရတဲ့လူတွေအနေနဲ့ဘယ်လိုတုံ့ပြန်ရမလဲဆိုတဲ့ခေါင်းစဉ်အောက်မှာဗောနော်ကျွန်တော်အနေနဲ့ဆွေးနွေးသွားမှာဖြစ်ပါတယ်ဆိုတော့ရှေ့ပိုင်းမှာဆရာမိုးဆက်ရဲ့ဆရာမမောင်တို့ကနေပြီးတော့တချို့အကြောင်းအရာတွေဆွေးနွေးပြီးသွားတယ်ဗောနော်ဆိုတော့အဲ့ဒီပုံမှာကျွန်တော်အနေနဲ့အနည်းငယ်ကျွန်တော်ထပ်ဖြည့်ချင်ပါတယ်ပထမဆုံးကတော့သခင်ယေရှုခရစ်တော်ကိုယ်တိုင်ကပေါ့နော်ကျွန်တော်တို့ကိုဗာပြောလဲဆိုရင်ငါသည်ဤလောကရဲ့အလင်းဖြစ်တယ်ငါနောက်ကိုလိုက်တဲ့လူဟာတဲ့မှောင်မိုက်၌မကြင်မလဲပဲအသက်ရဲ့အလင်းကိုရမယ်လို့သခင်ယေရှုခရစ်တော်ကိုယ်တိုင်ကပြောတယ်နောက်တစ်ခါရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး6အငယ်5ကိုကြည့်တဲ့အခါမှာငါဒီဤလောက၌ရှိစဉ်နဲ့ဤလောကဤအလင်းဖြစ်တယ်သခင်ယေရှုခရစ်တော်ကိုယ်တိုင်ကပေါ့နော်သူဟာဤလောကရဲ့အလင်းဖြစ်တယ်ဆိုတာကိုသူကိုယ်တိုင်တမန်ကျမ်းစာထဲမှာတိတိလင်းလင်းကြေညာထားတာကိုတွေ့ရတယ်နောက်ကျွန်တော်တို့ရှင်ယောဟန်ခရစ်ဝင်ကျမ်းတစ်ခုပဲကျွန်တော်တို့ကြည့်အောင်ပေါ့နော်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး1အငယ်4ကိုကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်၌အသက်ရှိတယ်ထိုအသက်သည်လူတို့၏အလင်းဖြစ်တယ်ဆိုပြီးတော့ဒီရှင်ယောဟန်ခရစ်ဝင်ကျမ်းကိုရေးတဲ့ရှင်ယောဟန်ကလည်းသခင်ယေရှုခရစ်တော်ဟာ
အသက်အလင်းဖြစ်တယ်ဆိုပြီးတော့ဖော်ပြထားတာကိုလည်းတွေ့ရတယ်နောက်ရှင်ဟောဟန်ကရှင်ဟောဩဝါဒစာပထမစာဆောင်ခန်းကြီး1အငယ်5ရောက်တဲ့ခါမှာဩဝါဒစာပထမစာဆောင်เนาะသူရေးတဲ့ခါမှာလည်းဖျားသခင်သည်တဲ့အလင်းဖြစ်တော်မူသူနိုင်မှောင်မိုက်လုံးဝမရှိဘူးเนาะဆိုတော့သခင်ယေရှုခရစ်တော်ကိုယ်တိုင်ကသူဟာအလင်းဖြစ်တယ်ဆိုတဲ့အကြောင်းပေါ့နော်သူကိုယ်တိုင်ကြီးညာတယ်သူကိုယ်တိုင်ကျွန်တော်တို့ကိုဖွင့်ပြတယ်ဒါကြောင့်တမန်ကျမ်းစာကပြောနေတယ်ဤလောကကြီးရဲ့အလင်းဟာသခင်ယေရှုခရစ်တော်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်အနေနဲ့ရှေ့မှာဆွေးနွေးသွားတဲ့ဆရာကြီးပြောသွားတဲ့အပေါ်မှာကျွန်တော်ထပ်ပြီးတော့ပြန်ကြော့ပြီးတော့ပေါ့နော်ဒါလေးကိုကျွန်တော်မိမောင်းထိုးပြခြင်းပါတယ်နောက်တစ်ခုကတော့အခုကျွန်တော်တို့မြင်နေရတယ်เนาะတဘာဝတရားရဲ့နေ့ညတွေဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့နေ껙သွားရင်ဒါမှမဟုတ်လ껙သွားရင်တော့မှောင်လာတယ်အဲဒီအမှောင်ကိုတော့เนาะဒီတဘာဝရဲ့အမှောင်ကိုတော့ကျွန်တော်တို့တောမှာဆိုဖျောင်းနိုင်ပြီပေါ့ဖျောင်းနိုင်ပြီပဲဖြစ်ဖြစ်စီမီပဲဖြစ်ဖြစ်အခုလိုမျိုးကြီးပြကြီးနေမှာဆိုကျွန်တော်တို့ထက်စစ်မီပဲဖြစ်ဖြစ်နော်ဆိုလာမီးပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့ကဒီမီးတွေထွန်းလိုက်ရင်ဒီနေ껙သွားလို့လ껙သွားလို့မှောင်သွားတဲ့အမှောင်ကိုဒါတွေနဲ့ကျွန်တော်တို့ဖြည့်ရှင်းလို့ရတယ်ဒါပေမဲ့လောကီရေယာဉ်နယ်ပယ်မှာနောက်တစ်ခုကဝိညာဉ်ရေယာဉ်နယ်ပယ်မှာရှုပ်ထွေးနေတဲ့အရှုပ်အထွေးတွေဒီအမှောင်ထုကြီးကိုတော့စီမီးကဖြိုခွင်းမပေးနိုင်ဘူးဖျောင်းနိုင်မီးကမဖြိုခွင်းပေးနိုင်ဘူးဒီဝိညာဉ်ရေးရနယ်ပယ်မှာလောကီရေးရနယ်ပယ်မှာရှုပ်ထွေးနေတဲ့ဒီအမှောင်ထုကြီးကိုဖြိုခွင်းပေးနိုင်တဲ့တခုတည်းသောအလင်းရှင်ဟာသခင်ယေရှုခရစ်တော်ဖြစ်တယ်ဆိုတဲ့အကြောင်းเนาะဆရာကြီးပြောသွားတဲ့အထက်ကနေကျွန်တော်ထပ်ပြီးတော့ပြန်ကြော့ခြင်းပါတယ်နောက်တစ်ခုကသခင်ယေရှုခရစ်တော်သည်ဟူသောအလင်းသည်เนาะကျွန်တော်တို့ဒီနေ့စဉ်ဖတ်နေတဲ့အကျန်းစာပဲဖြစ်ဖြစ်တရင်စာပဲဖြစ်ဖြစ်ចောင်းစာပဲဖြစ်ဖြစ်ပေါ့နော်အလင်းမရရင်ကျွန်တော်စာဖတ်လို့မရအောင်ဆိုတော့သခင်ယေရှုခရစ်တော်သည်ဟူသောအလင်းကတော့ထာဝရကာလနဲ့ဆိုင်တဲ့ဝိညာဉ်ရေးရာအမြင်တွေကိုအလင်းပေးနိုင်တဲ့မြင်နိုင်တဲ့အလင်းစွမ်းအားကိုပေးတဲ့အလင်းဖြစ်တယ်ဆိုတာကိုထပ်ပြီးတော့ပြောပြခြင်း ਨੇ အဲတစ်ဆက်တည်းမှာဒီလောကကြီးထဲမှာနော်ဒီလောကကြီးထဲမှာထာဝရကာလနဲ့ဆက်ဆိုင်တဲ့ဖခင်ရဲ့အကြံစီနဲ့ပတ်သက်တဲ့အရာတွေကိုကျွန်တော်တို့မမြင်အောင်နော်ဝိညာဉ်ဆိုးနှက်ဆိုးစာရမဏတ်ကအမောင်ထုကြီးကိုသူကအမြဲတမ်းဖန်တီးတယ်ဆိုတော့သူကအမောင်ချတဲ့အခါမှာကျွန်တော်တို့ကတမာတရားကိုမမြင်ရအောင်ဒါမဲ့အဲ့ဒီစာရမဏတ်ချထားတဲ့အမှောင်ထုကြီးကိုဖြိုခွင်းနိုင်တာပေါ့နော်ဖယ်ရှားပေးနိုင်တဲ့အလင်းဟာလေသခင်ယေရှုခရစ်တော်ဘယ်ဖြစ်တယ်ဆိုတာကိုကျွန်တော်ထပ်ပြီးတော့ပြောပြခြင်း ਨੇ အဲနောက်တစ်ခုကကျွန်တော်တို့ဒီလောကကြီးမှာအသက်ရှင်တဲ့အခါမှာဇာတိဆန်ဆန်ပေါ့နော်လောကဆန်ဆန်ကျွန်တော်တို့ဒီလိုအပြစ်တရားတွေကြားထဲမှာကျွန်တော်တို့အကြာကြီးနေပြီးတော့ဒီအပြစ်တရားတွေထဲမှာကျွန်တော်တို့မွေ့လျော်တဲ့အခါမှာအဲ့ဒီအပြစ်တရားတွေကြားထဲမှာမွေလျော်ခြင်းရဲ့နောက်ဆက်တွဲခံစားရမယ့်အကျိုးအပြစ်တွေကိုဖော်ပြပေးတဲ့အလင်းဟာလေသခင်ယေရှုခရစ်တော်ပဲဖြစ်ပါတယ်သခင်ယေရှုခရစ်တော်သာဖွင့်ပြခြင်းเนาะအလင်းရှင်တည်ဟူသောသခင်ယေရှုခရစ်တော်ကဖွင့်ပြခြင်းသာမရှိဘူးဆိုရင်ဒီလိုလောကီရေယာထဲမှာเนาะကျွန်တော်တို့ဇာတိဆန်ဆန်လောကဆန်ဆန်เนาะအပြစ်တရားတွေနဲ့ကျွန်တော်မွေလျော်ပြီးတော့နေထိုင်တဲ့အရာတွေဟာဒါတွေဟာနောက်ဆက်တွဲဘာတွေဖြစ်လာနိုင်လဲဆိုတဲ့ဟာတွေဘလို့အကျိုးဆက်တွေရှိရဲဆိုတဲ့ဟာတွေကိုလည်းကျွန်တော်တို့သိမှာမဟုတ်ဘူးပေါ့နော်ဒါတွေကိုမြင်နိုင်တဲ့မြင်အောင်ပြတဲ့မိမောင်းထိုးပြတဲ့တခုတည်းသောအလင်းဟာသခင်ယေရှုခရစ်တော်ဖြစ်တယ်ဆိုတာကိုလည်းကျွန်တော်ထပ်ပြီးတော့ပြောပြခြင်းနဲ့နောက်တစ်ခုကကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာနော်စိတ်ပိုင်းဆိုင်ရာဒီအလင်းရဖို့ရန်အတွက်လည်းသခင်ယေရှုခရစ်တော်ဟာတခုတည်းသောအလင်းဖြစ်တယ်ဆိုတာကိုထပ်ပြီးတော့ပြောပြခြင်း ਨੇ နောက်တစ်ခုကသခင်ယေရှုခရစ်တော်တည်ယူသောအလင်းအားဖြင့်
จันนารุที่ชิลินสวามีนายอะไรข้ามาชิลินจันนารุตีนายอะไรข้ามาเปหากามาเลยเปหากามันเนสรากูจันนารุตีตัวมีดอที่อำมาวเนี่ยใส่เนี่ยน้องมะกาวเนี่ยเล็กขนาดีอำมาวเนี่ยใส่เนี่ยดูใจดีกูจันนารุเพย์บีดอเนาะอันเล่นเนี่ยใส่เนี่ยเล็กขนาดีกูจันนารุก็ยูทีนวิสังเนี่ยข้ามาน้องยูทีนวิสินเนี่ยข้ามาเอรีเนี่ยนอกเซตตัวกางจูริกาเลยบาริชิเลยสุรากูเลยที่อันเล่นก็ไปจันนารุกูทับบีดอพ่นพยาบีดอจันนารุอัตตามาจันนารุน้องตะคิงเยชูคริสต์เนี่ยปัตตาบีดอจันนารุส่งพยาไล่เดส่งพยาเช่ตะคิงเยชูคริสต์ออกပြောတဲ့စကားကိုကျွန်တော်လက်ခံလိုက်တဲ့အရာကြောင့်ကျွန်တော်ရဲ့စိတ်ထဲမှာเนาะရှုပ်ထွေးမှုတွေကိုဖယ်ရှားပေးတဲ့အပြင်ကိုကျွန်တော်ရဲ့အတွင်းသဘောကိုလည်းရှင်းလင်းပေးတယ်ဆိုတာကိုကျွန်တော်အနေနဲ့ဖော်ပြခြင်း ਨੇ ဆိုတော့ကျွန်တော်ပြောသွားတဲ့အရာကတော့ဒါအလင်းနဲ့ပတ်သက်ပြီးတော့ဗောနော်အလင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အသက်တော်မှာဟိုတက်ရောက်တဲ့အကျိုးကျေးဇူးကိုကျွန်တော်ပြောပြတာဖြစ်ပါတယ်ဒါကြောင့်တခင်ယေရှုခရစ်တော်တည်ဟုသောအလင်းဟာနော်ကျွန်တော်တို့အတွက်ဒီလောကကြီးအတွက်မရှိမဖြစ်လိုကိုလိုအပ်တဲ့အလင်းဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့ပထမတစ်ပိုင်းမှာကျွန်တော်ပြောပြခြင်းနဲ့ပေါ့နော်နောက်ဆုံးအပိုင်းအနေနဲ့ဆရာမမေးသွားတဲ့ဒီအလင်းရှင်တည်ဟူသောခရစ်တော်ကိုကျွန်တော်တို့လူသားတွေအနေနဲ့ဟိုဘယ်လိုတုံ့ပြန်မလဲနော်ဒါကိုကျွန်တော်တို့ဘယ်လိုဒီအလင်းကိုကျွန်တော်တို့ရရှိအောင်ကျွန်တော်တို့ဘယ်လိုဆောင်ရွက်မလဲဆိုရင်တော့အယိုးရှင်းဆုံးသောအဖြေတစ်ခုကတော့သခင်ယေရှုခရစ်တော်ရဲ့အလင်းကိုယချင်တယ်ဆိုရင်တော့ပထမဆုံးအချက်ကတော့သခင်ယေရှုခရစ်တော်ကိုကျွန်တော်တို့ယုံကြည်လက်ခံဖို့ဖြစ်ပါတယ်အလင်းရှင်ကိုကျွန်တော်တို့ကလက်ခံရင်အဲဒီအလင်းရှင်ရဲ့အလင်းရဲ့အကျိုးကျေးဇူးတွေကိုကျွန်တော်တို့ခံစားရမယ်ဆိုတော့အခုကျွန်တော်တို့ညအိတ်ကြတယ်မနေ့မိုးလင်းလာတဲ့အခါမှာညတော့ကကျွန်တော်တို့ပိတ်ထားတဲ့ပရင်ပေါက်တွေကိုကျွန်တော်တို့ဖွင့်လိုက်ရင်เนาะဒါပရင်ပေါက်ဖွင့်လိုက်ရင်ကျွန်တော်တို့ကအလင်းဝင်လာတယ်တကယ်တမ်းပရင်ပေါက်ဖွင့်တယ်ဆိုတော့လည်းအလင်းဝင်စီခြင်းလို့ဖွင့်တာပါเนาะဆိုတော့ဖွင့်လိုက်တဲ့အခါမှာအလင်းဝင်လာတယ်အထဲမှာရှိတဲ့အမောင်တွေအလုံးကเนาะအလင်းကြောင့်အလိုလိုနဲ့ပျောက်ကွယ်သွားတယ်ပေါ့เนาะဒါကြောင့်အလင်းရှင်တည်ဟူသောခရစ်တော်ကိုကျွန်တော်တို့ဘယ်လိုတုံ့ပြန်မလဲဆိုတော့အချက်လက်တွေအများကြီးထဲကနေပထမအချက်ကတော့ဗာလဲဆိုရင်သခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံဖို့ဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့ပထမဆုံးကျွန်တော်ပြောပြခြင်း ਨੇ ဒါကြောင့်ဒီကနေ့ကျွန်တော်တို့ရဲ့အသက်တာမှာအလင်းရဲ့အကျိုးကျေးဇူးကိုခံစားခြင်း ਨੇ ဆိုရင်သခင်ယေရှုခရစ်တော်ရဲ့နောက်ကိုလိုက်ဖို့ပေါ့နော်သခင်ယေရှုနောက်ကိုလိုက်ဖို့ကျွန်တော်တို့စိတ်နှလုံးအကျွင်းမဲ့ခွန်အားအပြည့်နဲ့ကျွန်တော်တို့ခိုင်ခိုင်မာမာဆုံးဖြတ်ချက်ချဖို့လိုတယ်ဆိုတော့ရှေ့ပိုင်းမှာကျွန်တော်ပြောခဲ့တဲ့ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး၈အငယ်၁၂ထဲမှာသခင်ယေရှုခရစ်တော်ကိုယ်တိုင်ကပြောဆိုတော့ငါသည်ဤလောကရဲ့အလင်းဖြစ်တယ်တဲ့ငါနောက်သို့လိုက်တော်သူသည်မှောင်မိုက်၌မကျင်လည်ပဲအသက်ဤအလင်းကိုရမယ်လို့သခင်ယေရှုခရစ်တော်ကိုယ်တိုင်ကအာမခံတယ်ဒါကြောင့်ကျွန်တော်ဘက်ကနေပထမဆုံးတုံ့ပြန်ရမယ်အလင်းရှင်ရဲ့အလင်းအကျိုးကျေးဇူးကိုကျွန်တော်ခံစားခြင်းနဲ့ဆိုပထမဆုံးကျွန်တော်တုံ့ပြန်ရမှာတော့သခင်ယေရှုခရစ်တော်ကိုကျွန်တော်ယုံကြည်လက်ခံဖို့ဖြစ်ပါတယ်သခင်ယေရှုခရစ်တော်ရဲ့နောက်ကိုကျွန်တော်တို့လိုက်မယ်ဆိုတဲ့ဆုံးဖြတ်ချက်ကိုခိုင်ခိုင်မာမာပထမဆုံးချဖို့လိုတယ်အဲ့ဒီခါကျမှသခင်ယေရှုခရစ်တော်တည်ဟူသောအလင်းဟာကျွန်တော်တို့ရဲ့เนาะဝိညာဉ်ရေးရာနဲ့ဆိုင်တဲ့မှောင်မိုက်တွေနောက်စိတ်နှလုံးသားထဲမှာရှုပ်ထွေးနေတဲ့အရာတွေနောက်စာရမဏေရဲ့ညှဉ်းပန်းနှိပ်စက်မှုတွေထဲကနေပြီးတော့ကျွန်တော်တို့ကိုထာဝရလွတ်မြောက်နိုင်တဲ့အလင်းအကျိုးကျေးဇူးကိုခံစားခွင့်ပေးမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်အနေနဲ့เนาะပထမဆုံးဒီတုံ့ပြန်ရမယ့်ဟာကတော့ယေရှုခရစ်တော်ကိုယုံကြည်လက်ခံပါဆိုတဲ့အချက်ဖြစ်ပါတယ်။နောက်ဒုတိယတုံ့ပြန်ရမယ့်အချက်ကတော့အချိန်အကြာကြီးမဆွဲစီခြင်းဘူး။ဆိုတော့ကျွန်တော်တို့အနေနဲ့တမန်ကျမ်းစာကိုကြည့်တဲ့အခါမှာเนาะသခင်ယေရှုခရစ်တော်ဟာဤလောကရဲ့အလင်းဖြစ်တယ်ဆိုတဲ့တက်တဲ့အထောက်ထားတွေအများကြီးပေါ်ပြထားတယ်။အဲသခင်ယေရှုခရစ်တော်အဖြစ်အလင်းရဲ့အကျိုးကျေးဇူးကိုလည်းဒီနေ့လူတွေအများကြီးခံစားရတယ်။ဒါကြောင့်ဒီအပေါ်မှာအချိန်မဆွဲစေချင်ဘူးเนาะအလင်းရဲ့အကျိုးကျေးဇူးကိုမြန်မြန်ခံစားခြင်းနဲ့ဆိုရင်ကျွန်တော်မြန်မြန်ဆုံးဖြတ်ချက်ချဖို့
ลูเรสุรากุเลจันนนีเนี่ยทับอีโดพอบยาลูบาเรเกวิจันนารุกาลินชินดีอุดอตะคินเยชูคริสต์กูจันนูยงจีเลขันบีบีตีท่าเรสุยเลดีนี่ตะคินเยชูคริสต์เยลิงกูไม่ยากตีเรลูดีมีอุ้มยาสวาชีเดบอเนาะจันนารุเยป่าวเวนเจมามีอุ้มยาสวาชีเดคริสต์กูไม่ตีเรลูอะแต่แกทาวระลินซิลิมันกูไม่ยากตีดอตูพิจเตแต่เจ้าเอริอาจารย์กูไม่ตีได้อาชาดอตูรีชิมาเลจันนารุดีคริสต์ดีอุดอเลนจังกูจันนารุเปียวปียาบุเนาะจันนารุนี่เนี่ยเต้าปียาบุดาลูอัดเดสุรากูเลจันนารุนี่เนี่ยพอบยาลูบาเดเราส่งเจสุโรชิมอยามะอยากาโรบาเบเปียวเปียวจันนารุอัตตามาเลนชินดีอุดอคริสต์กูตียาราเนาะคริสต์เนี่ยดูจันนารุตัวราคริสต์เนี่ยดูจันนารุอัตเตชินยาเรอยาปอมาบ่เนาะอะลองกูจันนารุนี่เนี่ยเจสุโรชิมอนซีจินเนกงยูซีจินเนบาลุเลสโรอะเลนชินคริสต์เยออกโซมูออกมาจันนารุตวายาเรบวะอัตตะหาบะลောက်ที่ลงชုံมุရှိแลบะลောက်ที่อามะคันเจရှိตะเลสโรจันนารุอาลองอติဖြစ်ပါတယ်ဒါကြောင့်ဒီအပေါ်မှာလဲเนาะจันนารุအနေနဲ့တုတ်ပြန်သိနေရတကူကတော့ဒီအလင်းကိုကျွန်တော်တို့ရတဲ့အတွက်ကြောင့်ဂျေစုတော်ချီးမွမ်းရမယ်ကျွန်တော်တို့နိုင်ငံမှာဆိုအရန်တိတာတယ်နော်မီးလေးတစ်ချက်ပြတ်သွားတယ်လူတွေကဟာဆိုပြီးတော့တိုင်ပင်ဟိုဟာဟိုတိုင်ပေးစရာတော့မလိုလူတွေကနော်ဟာဆိုပြီးတော့အမေရိကန်ထွက်သွားတယ်ပြီးတဲ့ခါကျရင်ဒီလိုမောင်းနေတဲ့အချိန်ကနေပြီးတော့ရုပ်တရက်ပေါ့နော်ကိုမမျောထားတဲ့အချိန်မှာကိုမျောလင့်တောင်းတနေတဲ့အလင်းဒီလက်စစ်မိရတစ်ချက်လင်းတာနဲ့ကိုအိမ်နိုင်အိမ်နိုင်မှာရှိတဲ့လူတွေအကုန်လုံးကအယံဝမ်းတာတယ်ဝန်တောင်လုံးထအောင်ကြတယ်ပေါ့အာမီလာပြီဆိုတော့ကျွန်တော်ထအောင်ကြတယ်ဒီလိုပဲပေါ့နော်ကျွန်တော်အသက်တာမှာအလင်းရှင်ခရစ်တော်ကိုကျွန်တော်ရထားတဲ့အပေါ်မှာလဲကျွန်တော်တို့အနေနဲ့ဘလို့တုတ်ပြန်တင့်တယ်လဲဆိုတဲ့အချက်တွေအများကြီးထဲကနေယေရှုတော်ချီးမွမ်းတင့်တယ်ဆိုတဲ့အရာလေးကိုလဲကျွန်တော်အနေနဲ့ဒီလောက်ပေါ့နော်ထဲဝင်ကျွန်တော်အနေနဲ့ဆွေးနွေးလိုပါတယ်လို့ယေရှုတင်ပါတယ်အရောက်စီတန်းကိုဘုရားသခင်ကောင်းချီးပေးပါစေအာမင်တခင်ယေရှုခရစ်တော်တည်ဟူသောအလင်းကိုလူတွေဘယ်လိုတုံ့ပြန်ကြမလဲဆိုတဲ့ကောင်းစဉ်နဲ့ဆွေးနွေးပေးသွားတဲ့ဆရာကိုအထူးပဲကျေးဇူးတင်ပါတယ်။ကျမတို့အပတ်စဉ်တနင်္ဂနွေနေ့မြန်မာစံတော်ချိန်ည၈နာရီအချိန်တိုင်းမှာတိုက်ရိုက်ထုတ်လွှင့်လက်ရှိတဲ့အလင်းရောင်စကားဝိုင်းစီစဉ်မှာပါဝင်ဆွေးနွေးပေးကြတဲ့ဒေါက်တာမိုးဇက်စ်တန်နုတ်သန်း Reverend Thang Ling နဲ့Reverend လက်လွယ်မောင်တို့ကိုအထူးပဲကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်။ဆရာတို့ရဲ့မေတ္တာဆွနဲ့အမှုတော်လုပ်ငန်းအပေါ်မှာဖျားသခင်ကောင်းချီးပေးပြီးတော့တာရွေ့အသုံးပြုပါစေလို့ဆုတောင်းပေးပါတယ်။ဒီကနေ့ညကျွန်တော်အလင်းရောင်စကားဝိုင်းစီစဉ်မှာဆွေးနွေးသွားတဲ့ခေါင်းစဉ်ကတော့သခင်ယေရှုခရစ်တော်ဒီဤလောကကြီးတောင်းတနေတဲ့အလင်းဖြစ်တယ်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဆွေးနွေးသွားကြတာဖြစ်ပါတယ်။ Life နားထောင်နေကြတဲ့ဓမ္မမိတ်ဆွေများအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်။လာမယ့်အပတ်တနင်္ဂနွေနေ့မြန်မာစံတော်ချိန်ည၈နာရီမှာတိုက်ရိုက်ထုတ်လွှင့်လက်ရှိတဲ့အလင်းရောင်စကားဝဲအစီအစဉ်မှာပြန်ဆောင်ကြရအောင်အားလုံး